အချိန်နဲ့ပုံနေဆိုတော့လေဒီအကြောင်းအရာလေးကဖြစ်သွားကြပြီတော့เนาะကျွန်တော်တက်တည်ခံမယ်ဆိုပြီးတော့အချိန်ယူရင်းယူရင်းယူရင်းနဲ့ကျွန်တော်လည်းတက်တည်မခံဖြစ်တာပေါ့เนาะဘုရားသခင်ကောင်းမြတ်ခြင်းဆိုတော့ကျွန်တော်တက်တည်ခံပါမယ်လွန်ခဲ့တဲ့တလကျော်လောက်ကကျွန်တော်ထင်တယ်ကျွန်တော်ယုံမှာကျွန်တော်အဲ site ထဲသွားလို့ရှိရင်ဘဂီလေး golf club ဆိုတော့ဗျာဘဂီလေးမောင်းပြီးကျွန်တော်သွားရတယ်သွားရတော့အဲ့တက်ကမောင်းနေကြပဲအများနဲ့မောင်းနေကြတာဆိုတော့ဘာမှမဖြစ်ဘူးဒါပေမဲ့အဲ့နေကမိုးတော့နည်းနည်းယွာနေယွာနေတော့ဒီအဲ့လမ်းကျွန်တော်က construction စတဲ့ခါကျတော့လမ်းအစ်စ်တွေဖြစ်သွားဗျာဒီ temporary road တွေလောက်ထားတဲ့ခါကျတော့တံပြားတွေခင်တာအဲ့မှာကျွန်တော်ကားကိုအဲ့ဘာဂီလေးကိုကွေ့လိုက်တဲ့အချိန်မှာဘင်းကချော်ပြီးတော့အဲ့လို slip ဖြစ်ပြီးတော့ဟိုမြောင်းထဲကိုကြာတော့မလို့ဖြစ်သွားတယ်ဒါပေမဲ့အဲ့မှာတန်တန်းနေရှိရပါတော့အဲ့တန်တန်းနေကာထားတယ်ထဲတော့မကြောက်ဒါပေမဲ့အဲ့ဘာဂီကဘင်းကအတက်ရနေပြီဒီလိုလိန်ထွက်သွားတယ်ပေါ့နော်အဲ့တန်တန်းနေဂျေဇုတော့ကချက်ချင်းဆိုရုတ်ထက်လေအရန်တော့ပူထူသွားပေါ့နော်ကဘရိတ်နင်းတာဘလို့မရပါနဲ့ slip ဖြစ်ပြီးအဲ့ဒီမြောင်းကြီးထဲကိုထိုးကြမလို့ဒါပေမဲ့တန်တန်းမှာသွားခံပြီးတော့လူတော့ဘာမှမဖြစ်ဘူးပေါ့နော်အဲ့ကားကတော့နည်းနည်းဟိုက damage ဖြစ်သွားပေါ့နော်အဲ့နဲ့အကယ်၍ဒါအတန်တန်းကဒါကျိုးထွက်သွားမယ်ဆိုလို့ရှိရင်ကျွန်တော်ကအကားရောလူရောကြပြီအဲ့ထဲမှာတန်ချောင်းတွေထောင်ထားတာရှိအဲ့တန်ချောင်းတွေကြောက်ရအောင်တော့ကျွန်တော်ဆေးုံနေပါရောက်နိုင်မှာတော့အဲ့ဒါမဲ့ဂျေဆုတော်ကဘာမှမဖြစ်ဘူးဒါမဲ့နောက်တစ်ခါအစိုးရင်ကအဲ့ဘဂီကပြတ်သွားတဲ့ခါမှာယုံကိုကျွန်တော်ပြောတဲ့ခါကျယုံကနေပြီးတော့မင်းယုံရင်လည်းယုံရမယ်ပေါ့နော်ယုံရင်လည်းယုံရမယ်ဆိုတော့ဒီကားအစိတ်ပိုင်းကယုံစည်းကြီးရဗျာတာမန်ကားအောင်ဈေးကြီးဒီကောင်ထဲဈေးကြီးရခါမှာနည်းဆုံးတော့4 5 6000 1000လောက်ထိယူရင်ယူရမယ်ဘင်းကလုံးဝမောင်းလို့မရတော့ကားကလုံးဝကွေ့လို့လည်းဘာမှလုပ်လို့မရတော့အခါကျတော့အစုပဲတောင်းတော့တယ်ကျွန်တော်လည်းခေါင်းကြီးသွားတယ်ကျွန်တော်လည်းတော်တော်ကြီးကိုစိတ်တော့ပြတ်သွားပါတော့နော်ဆိုတဲ့ခါကျတော့ကျွန်တော်ဆုတောင်းတယ်ဆုတောင်းတယ်အဲ့နဲ့ကျွန်တော် accident report တွေပဲရေးရတယ်ရုံးမှာကျွန်တော်ရေးတယ် manager ကို report လုပ်ကြတယ်ဟိုသူတို့ကသွားဒီဟာကိုစစ်ဆေးပြီးွားလို့ရှိရင်ပြန်ပြောမယ်ကျွန်တော်ကြားထဲမှာဆူတောင်းကျွန်တော်ဒီ fruit food ဆိုရယ်ကျွန်တော် group ရှိရယ်အဲ့မှာကျွန်တော် share လိုက်ရယ်ဒီ easy ညီကိုမောင်းနှမကျွန်တော်ဆူတောင်းပေးရယ်ဆူတောင်းမှာဒါပေမဲ့ကျွန်တော်မင်းပျောက်ပျောက်ပဲထားတော့ဘာကြောင့်လဲဆိုတော့လူကခေါင်းထဲမှာထည့်နေလို့ရှိရင်ပို့ပြီးတော့stress ဖြစ်တယ်ဗျာကျွန်တော်လည်းမယောနိုင်ဘူးဒီ amount ကအများကြီးဆိုတော့ကဲတခုခုသာယောရမယ်ဆိုလို့ရှိရင်မယောနိုင်ကိုသွားပြင်ဆိုလည်းမပြင်နိုင်ဘယ်လိုမှမောင်းလို့မရတော့ဘင်းကဒီလိန်ထွက်သွားပြီးတော့တော်တော်ကြီးဆူဆူဝါဖြစ်သွားတဲ့ခါမှာအဲ့မဲ့ဘုရားသခင်ကရန်ကောင်းမြတ်တယ်ဆူတောင်းတန်ကိုနားညောင်းတယ်တကယ်ပဲအသက်ရှင်တဲ့ဘုရားဖြစ်တဲ့အခါမှာအဲ့ဟာကျွန်တော်တို့ဒီယုံဝဝေါ့ရှော့မှာနေပြင်လိုက်တဲ့အခါမှာအားလုံးပြင်လို့အားလုံးပြီးွားပြီးတော့ကျွန်တော်တပြားမှမလျော်လိုက်ရဘူးနော်ဘုရားသခင်တကယ်ပဲကောင်းမြတ်တယ်တစ္ဆာရှိတယ်ဆူတောင်းတန်ကိုနားညောင်းတယ်လို့အဲ့ဒါကျေးဇူးတော်ချီးမွမ်းမြတ်သက်သိခံပါတယ်လို့အယောက်စီတိုင်းကောင်းကြီးပေးပါစီ